بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على نبينا محمد وعلى آله وصحبه أجمعين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وما أرسلناك إلا رحمة للعالمين صدق الله العظيم Chicken Lisa Baro မိတ်ဆွေပေါင်းတို့ခင်ဗျာအခုကျွန်တော်တင်ပြလိုတဲ့အစီအစဉ်အကြောင်းအရာကတော့ဒီနေ့လယ်ပိုင်းလောက်ခရေကကျွန်တော်တင်ပြချင်နေတာဖြစ်တယ်ဒါပေမဲ့လည်းအကြောင်းအခုချိန်မှတင်ပြခွင့်ရရှိလာတယ်အဲ့ဒီအကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ဇန်နဝါရီ4ရက်လွတ်လပ်ရေးနေ့ကျွန်တော်တို့နိုင်ငံရဲ့လွတ်လပ်ရေးနေ့နဲ့ပတ်သက်ပြီးတော့ကျွန်တော်မြန်မာနိုင်ငံသားအစ္စလာမ်ဘာသာဝင်တဦးအနေနဲ့လည်းအနေငယ်ခန်းစားချက်လေးတွေတင်ပြလိုတယ်ဒီလွတ်လပ်ရေးနေ့ကိုဂုဏ်ပြုတော်အားဖြင့်ကျွန်တော်အနေနဲ့အနေငယ်တင်ပြလိုတယ်တကယ်လဲဒါဟာကျွန်တော်တို့တွေမြန်မာနိုင်ငံသူနိုင်ငံသားတွေတောင်ပေါ်မြေပြတ်ရောအကိုလုံးမှာရှိတဲ့မြန်မာနိုင်ငံသားမှန်သမျှအားလုံးတကယ်ကိုဝမ်းမြောက်ရမယ်ဖန်ဆင်းရှင်ကိုကျေးဇူးသိရမယ်နေ့ထူးနေ့မြတ်လို့ပြောလဲမမဟုတ်ဖြစ်တယ်တမိုင်းမှာကြည့်လိုက်မယ်ဆိုရင်ဂျုံဘွားကိုရောက်ရှိခဲ့တဲ့ဗနီအစ္စရာအီလလူမျိုးတွေအစ္စရေးတွေဟာဖီရအောင်လို့ခေါ်တဲ့ဖာရုံဘုရင်ရဲ့ဒုတိယမင်းဆက်ဖြစ်တဲ့ Ramses ဆိုပြီးတော့အဲ့ဒီဘက်မှာခေါ်တဲ့အာရဗ်အဲ့ဒီအီဂျစ်နိုင်ငံမှာအဲ့ဒီဖာရုံဘုရင်ရဲ့လက်အောက်ကနေနှစ်300ကျော်ကျွန်းဘဝရောက်ပြီးတဲ့နောက်ပိုင်းမှာလွတ်မြောက်မှုကိုရရှိခဲ့တဲ့ပုံမှာအဲ့ဒီနေ့ကိုသူတို့တွေအနေနဲ့ဥပုသ်တီလာတွေစောင့်ထိန်တယ်အဲ့ဒီပုံမှာကျွန်တော်တို့ရဲ့ကိုတော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ကလည်းပဲဒီຢာတွေတွေးလိုက်ရတဲ့အခါမှာငါပို့ပြီးတော့မှဒီຢာတွေနဲ့ပတ်သက်ပြီးတော့ဘောနော်ဥပုသ်တီလာတွေစောင့်ထိန်ပို့ပြီးတော့စောင့်ထိန်တဲ့တယ်ဆိုပြီးတော့ကိုတော်ကအဲ့ဒီမှာယဟူဒီတွေဂျူးတွေနဲ့မတူစွာနဲ့နရက်ထားပြပေးခဲ့တယ်။ဒါပါတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီလိုတဘာတူရဲ့လက်အောက်မှာကျွန်ဘဝကြောက်ရောက်သွားခြင်းဟာတဘာတူရဲ့နိုင်ထက်စီးနေကျူးကျော်မှုအောက်မှာကြောက်ရောက်သွားခြင်းဟာဆိုရင်လည်းပဲတကယ်ကိုဒါဟာလက်ခံလို့မရတဲ့အဲ့ဒီလိုမျိုးအရာတွေကနေကျွန်တော်တို့ကရှောင်ရှားရမယ်အဲ့ဒီလိုအခြေအနေမျိုးကိုလက်ခံလို့မရဘူးဒါအစ္စလာမ်ကသင်ပေးထားတယ်ဆိုတာသိရတယ်အဲ့ဒီလိုအခြေအနေဆိုးကနေလွတ်မြောက်မှုရရှိခြင်းဟာဆိုရင်လည်းဒါလည်းအလ္လာဟ်မြတ်ရဲ့ဖန်ဆင်းရှင်ရဲ့ကျေးဇူးတော်တည်းဖြစ်တယ်တန်ဖိုးမဖြတ်နိုင်တဲ့ကျေးဇူးတော်ဖြစ်တယ်ကိုတော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်တောင်းခဲ့တဲ့တောင်းစုတော်တွေမှာဖတ်ရုပ်ခဲ့တဲ့တောင်းစုတော်တရားဟာဆိုရင်လည်းဘာရှိလဲဆိုရင်ကိုတော်မြတ်ဟာတောင်းစုခဲ့တဲ့ اللهم إني أعوذ بك من الغم والهم والحزن ومن غلبة الدين وقهر الرجال ဆိုပြီးတော့ကိုတော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ဟာတောင်းစုတော်ပြုခဲ့တာရှိတယ်အဲ့ဒီမှာကိုတော်မြတ်ကတောင်းခဲ့တယ်အိုးအရှင်ကျွန်တော်မျိုးအရှင်မြတ်ထံတော်ပါမှာခိုးလုံပါတယ် من غلبة الدين وقهر الرجال ဆိုပြီးတော့အကျွေးမြည်တွေပြီးသွားတဲ့အဖြစ်မျိုးကနေတဘောကအကျွေးမြည်တွေများပြားပြီးတော့လွှမ်းမိုးသွားတယ်ပြီးသွားတယ်အဲ့လိုအဖြစ်မျိုးကနေကောနောက်တစ်ခုကတော့တခြားသူတွေရဲ့လွှမ်းမိုးမှုတွေမဖြစ်လာအောင်လွှမ်းမိုးမှုတွေကရောအရှင်မြတ်ထံမှာခိုလုံခွင့်တောင်းခံပါတယ်တဘောကကိုတော်မြတ်ကခိုလုံခွင့်တောင်းခဲ့တယ်ပြသပေးခဲ့တယ်တင် जा ပေးခဲ့တယ်ဆိုတဲ့တဘောကတောင်းစုပြုခဲ့တယ်ဆိုတဲ့တဘောကဒီလိုအခြေအနေမျိုးကိုကျွန်တော်တို့မရှိရဘူးအစ္စလာမ်ကလက်မခံဘူးအစ္စလာမ်ကတစ်ဖက်ကနိုင်တဲ့စီးနေအတိုင်းတဲ့လို့စီးပေါက်လာတယ်ဆိုအဲ့တော့လေအစ္စလာမ်ကလက်မခံခိုင်းဘူးဝအင်အာကဘတုမ်ဖအာကီဘူဘီမစ်လီမာအူကီဘတုမ်ဘီဝလာအင်ဆဘာရတုမ်လောခိုင်ရူလီဆာဘင်အဲ့ဒီမှာအကယ်၍အတင်တို့အပြစ်ပေးမယ်ဆိုရင်တော့တစ်ဖက်ကစီးတွေကြော်လာတယ်တစ်ဖက်ကကျူးကျော်တဲ့မှုတွေပြုလာတယ်ဆိုရင်ဘလောက်အတိုင်းတာသူတို့ကျူးကျော်မှုပြုလဲတဲ့အဲ့လောက်အတိုင်းတာအတင်တို့ပြန်လဲပြီးတော့ခုခံကာကွယ်ပိုင်ခွင့်အတင်တို့မှာရှိတယ်အပြစ်ပေးပိုင်ခွင့်အတင်တို့မှာရှိတယ်ဆိုပြီးတော့ကုရ်အာန်ကဒီ definition ဖွင့်ထားတယ်အစ္စလာမ်ကတကယ်ကိုခင်ဗျာယုတ်တိဗေဒကြတဲ့သာသနာတစ်ခုလည်းဖြစ်တယ်
ကျွန်တော်တို့တွေကဘာပေါ်မှာလည်းပဲပတ်ဝန်းကျင်မှာလည်းပဲဒီစနစ်ပဲဖြစ်နိုင်တာပဲယနေ့ဂိူနာတရားဆိုတဲ့အရာတွေကိုရှေ့တန်းမှာအတိုင်းထက်အလွန်မဟုတ်တဲ့နေရာမှာထားခိုင်းတဲ့ပုံမှာဒါတွေကလက်တွေ့မှာတော့မဖြစ်ပါဘူးစကားအရပေါ့ပါတစ်ချက်ရိုက်လိုက်တယ်အရက်သမားတယောက်ကဒူးစရိုက်သမားတယောက်တစ်ချက်လိုက်တယ်ဆိုရင်ခွင့်လွတ်လိုက်နောက်တစ်ချက်ပါပြန်ပေးလိုက်သူရိုက်တာဒါနေရာတကာမှာဖြစ်လို့မရဘူးအဲ့လိုဒါလုံးမယ်ဆိုဒူးစရိုက်တမားဒူးစရိုက်ရက်သွားဖို့မရှိဘူးအစ္စလာမ်ကဘာပြောလဲဆိုဒူးစရိုက်တမားတယောက်ကမင်းကိုတစ်ချက်ရိုက်မင်းတစ်ချက်ပဲရိုက်ပို့တော့မရိုက်နဲ့အဲ့ဒီလိုမျိုးမှပဲယနေ့ကျွန်တော်တို့တွေမှာပတ်ဝန်းကျင်မှာငြိမ်းချမ်းရေးဆိုတာဖြစ်မှာတာယာပျော်ရွှင်ရေးဆိုတာဖြစ်မှာ justice ဆိုရယ်မျှတမှုဆိုတာဖြစ်မှာစီးတဲ့ဘောင်နဲ့နေထိုင်မှုဆိုတဲ့စနစ်ကဒါမှဖြစ်လာမှာယနေ့အဲ့ဒီပုံမှာအစ္စလာမ်ကလည်းပဲဒါဟာဒီလိုလွတ်လပ်ရေးဆိုတဲ့အရာတစ်ခုဟာရှိရမယ်လွတ်လပ်ရေးရှိရမယ်အစ္စလာမ်ကလူတွေအားလုံးကိုဂုဏ်ပေးထားတယ်ချီးမြှင့်ပေးထားတယ်လွတ်လပ်တဲ့သူကောင်းတွေဖြစ်နေမွေးဖွားပေးထားတယ်ဆိုပြီးတော့ဒီလို definition တွေပြုလုပ်ထားတယ်ဝါလာကဒ်ကာရမ်နာဘနီအာဒမ်ရဲ့တာမီအပေါင်းကိုငါရှင်မြတ်ဟာအစင့်တန်းနေအများကြီးပေးခဲ့တယ်တကယ်ကိုဂုံပေးချင်းမြင့်မြောက်စားပေးခဲ့တယ်ဆိုကုရ်အာန်ထဲမှာလာရှိထားတယ်အဲ့ဒါတည်းမကဘူးကျွန်ဘဝကျွန်စနစ်သူများလက်အောက်ရောက်နေတာကိုကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ပွင့်ပေါ်စဉ်ကာလမှာလွန်ခဲ့တဲ့နှစ်ပေါင်း1400ရင်ကဘဝရဲ့ဒီလောကရဲ့စီးပွားရေး system ကြီးတစ်ခုလုံးကကျွန်နေနဲ့သွာလာဖြစ်ပေါ်နေတာစီးပွားရေးလေယာကန်ညိုစသဖြင့်လူမှုနေထိုင်ရေးစနစ်ကြီးကအဲ့ဒီကျွန်တွေကိုအသုံးချပြီးပြုလုပ်နေတော့ချက်ချင်းကြီးကျွန်စနစ်ကိုပပျောက်အောင်လုပ်လိုက်မယ်ဆိုပြန်ရင်လည်းပဲဒါမဖြစ်နိုင်ဘူးချက်ချင်းကြီးပုံစံနဲ့အလို့အင်မတန်မှခဲရဲမယ်အဲ့ဒီချိန်မှာကျွန်စနစ်ကိုပပျောက်ရေးအတွက်ကိုရောမြတ်ကဘာလုပ်လဲအစ္စလာမ်မှာအဲ့လိုကျွန်တွေကိုသူကောင်းပြုခိုင်းတယ်ကျွန်ကိုသူကောင်းပြုရင်ဘလို့ကောင်းမှုကုသိုလ်တွေရမယ်ဖန်ဆင်းရှင်ဘလို့နှစ်သက်သွားမယ်အဲ့ဒါအတင်မကတည်းဘူးယနေ့ကျွန်တော်တို့တွေကောင်းမှုတီလာခောက်မှုပြုတဲ့ခါမှာဥပုပ်တီလာတွေမဆောင်ထိန်မှုတွေအခက်ခဲဖြစ်တဲ့လူဥပုပ်တီလာစသဖြင့်ဘလို့ကန္တာတွေရတရားတော်ရတားမြစ်ထားတဲ့ခောက်မှုပိုင်းဆိုင်ရာမှာတော့မှချိုးဖောက်မှုတွေဖြစ်တယ်ဆိုရင်အဲ့ဒီမှာကျွန်ဘယ်ယောက်ကိုသူကောင်းပြုရမယ်ကျွန်ဘလို့တွေသူကောင်းပြုပြရမယ်ဆိုပြီးတော့စသဖြင့်ကျွန်တွေကိုသူကောင်းပြုဖို့အတွက်သူများလက်အောက်ခံဘဝကနေသူများရဲ့ဖိနှိပ်ခံဆိုတဲ့ဘဝမျိုးကနေမရောက်ရှိအောင်သူကောင်းပြုပြီးတော့အစ္စလာမ်ကအဲ့ဒီကျွန်စနစ်ကိုပပျောက်အောင်ပြုလုပ်ပေးခဲ့လိုက်တယ်ဒါတွေမကတည်းကအကယ်၍အဲ့ဒီလိုမျိုးမိမိအနေနဲ့ကျွန်ကိုသူကောင်းပြုနိုင်တဲ့အရေးချင်းမရှိသေးဘူးဆိုရင်တော့မှအဲ့ဒီကျွန်တွေကိုဗာလဲမတရားမခိုင်းရအောင်မတရားမပြုလုပ်ခိုင်းရအောင်အဲ့ဒီလိုပဲမိမိလက်အောက်ငယ်သားတွေနဲ့ပတ်သက်ပြီးတော့ဗာလဲဒီမှာတော့ကုရ်အာန်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်မိမိရဲ့ဘဝရဲ့နောက်ဆုံးထွက်တက်မှာတော့မှမာတန်းခဲ့တာဗာလဲဆိုအဆလာဝမာမလကတ်အိုင်မာနူကွမ်နမတ်ကိုစောက်တည်နမတ်ကိုမြဲမြဲစွာစောက်တည်၎င်းတော့အတင်တို့ရဲ့လက်အောက်ငယ်သားတွေနဲ့ပတ်သက်ပြီးတော့အတိတ်ပဲတစ်ခုရပါလေအတင်တို့လက်အောက်ငယ်သားတွေနဲ့ပတ်သက်ပြီးတော့အတင်တို့ကအမြဲတမ်းသတိထားပါအတင်တို့စားတဲ့အရာတွေထဲကကျွေးလိုက်အတင်တို့ဝတ်တဲ့အရာတွေထဲကပေးလိုက်စားပြီးကိုရောမြတ်ကအစ္စလာမ်ကအဲ့ဒီလိုတွန်တင်မှုတွေဆုံးမမှုတွေပြုပေးခဲ့တယ်လွတ်လပ်ရေးဆိုတဲ့အရာကိုလူတိုင်းအတွက်ချီးမြှင့်ပေးခဲ့တယ်။အဲဒါအိုမာရာဒီယလာအန်ဟူတခင်ကလေဘလောက်ဒီတမိုင်းတွင်တဲ့စကားပြောလဲဆိုမိမိထံကိုရောက်လာတဲ့ case တဲ့ case မှာဝင်ကြီးရဲ့သားအဲ့ဒီချိန်ကလည်းဝင်ကြီးရဲ့သားနဲ့တာမန်လူရဲ့နဲ့ဖြစ်သွားတဲ့ case မှာဝင်ကြီးရဲ့သားရဲ့မာယွန်းချက်ပေါ်မှာဘလောက်ထိတော့တမိုင်းတွင်တဲ့စကားပြောလိုက်လဲဆိုမတစတဘတ်တုမန်နာစ်ဝကဒဝလာဒတ်ဟွမ်အမ်မဟာတုဟမ်အဟရာရာမင်းတို့ဘယ်ချိန်ကများလူတွေကိုကျွန်လှုပ်လိုက်တာလဲတဲ့သူတို့ရဲ့မိခင်တွေကသူတို့တွေကိုသူကောင်းဖြစ်နေမွေးထားတာတဲ့ဘယ်ချိန်ကကျွန်ပြုတ်လှုပ်လိုက်တာလူတွေကိုတဲ့အဲ့ဒီကျွန်စနစ်ကြီးတွေနေချက်ကျူးကျော်မှုကြီးတွေအစ္စလာမ်ကလက်မခံခိုင်းမှုထိပါမှုတွေကိုလက်မခံခိုင်းမှုမိမိကိုယ်တိုင်နဲ့တိတ်ခါနဲ့နေမယ်လောကကိုအကျိုးပြုနေမယ်တဘာတူကိုကျွေးနေမယ်ပေးနေမယ်ကမ်းနေမယ်ပေးဆက်နေမယ်ဒါပေမဲ့မိမိကိုထိပါစော်ကားမှုလည်းလက်မခံခိုင်းဘူးဂျီဟတ်ဆိုတာအဲ့လိုနေရာမှာလုပ်ခိုင်းတာယနေ့အစ္စလာမ်ကပြောနေတဲ့ကဘာကြီးတစ်ခုလုံးကဒါတွေကိုနာမည်ဖြတ်ထားတယ်သူတို့ရဲ့မတရားမှုတွေကိုတော်လန်ပုံကံမှုတွေမဖြစ်အောင်ဆိုပြီးတော့ဘာလို့ခိုင်းလဲကျူးကျော်စစ်တွေမဖြစ်အောင်ဆိုပြီးတော့ဘာလို့ခိုင်းလဲဂျီဟတ်ဆိုတာကိုနာမည်ဖြတ်ပလိုက်တယ်ဂျီဟတ်ဆိုတဲ့တဘောကဒါပဲခင်ဗျကာကွယ်ရေးပဲနင်းစီပန်းလို့ပဲပန်းတပွေနဲ့မလောက်သူ့မှာစူးလဲရှိရတယ်ခင်ဗျဒါမှပဲသူကလှပတာတင့်တယ်တာအစ္စလာမ်ကအဲ့လိုလွတ်လပ်ရေးနဲ့ပတ်သက်ပြီးတော့အများကြီးပဲခင်ဗျလောက်ခိုင်းတယ်ဒီဟာရေးနဲ့ပတ်သက်ပြီးတော့လက်အောက်မှာမနေခိုင်းဘူးမိမိတတ်နိုင်တဲ့လောက်စူးစမ်းမှုတွေပြုလုပ်ရမယ်မိမိဟာတကယ်ကိုအရေးချင်းနေတကယ်ကိုမွေးမြူပြီးတော့ရက်တီပြီးတော့နေထိုင်ရမယ်စသဖြင့်ယနေ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံအတွက်တကယ်ကိုအဲ့ဒီလွတ်လပ်ရေးရတယ်ဆိုတာတကယ်ကိုဝမ်းမြောက်ရမယ်နေ့အစ္စလာမ်ဘာသာဝင်တွေနဲ့လည်းဒါရှုကူရီယာနမတ်ကိုဖတ်ရမယ်ဒါမြန်မာနိုင်ငံမှာနေထိုင်တဲ့လူတွေပေါက်ဖွားကြီးပြင်းလာတဲ့မီတင်းနေထိုင်တဲ့လူတွေအကုန်လုံးနဲ့ဆိုင်တယ်အကုန်လုံးဒီဟာကိုရှုကူရီယာနမတ်ဖတ်တယ်အဲ့ဒီချိန်ကာလတုန်းကကြိုးပမ်းခဲ့တဲ့ဒီကိုလွတ်လပ်ရေးရဲ့ပိတုကာဆိုပြီးတော့ဘွဲအထူးကိုပေးရလောက်တဲ့ဗိုလ်ချုပ်အောင်ဆန်းနေ
ဘလို့ပဲဖြစ်သူတို့ရဲ့ကျေးဇူးတွေတော့ခင်ဗျားကျွန်တော်ညင်းလို့မရအောင်အဲ့ဒီချိန်ကာလမှာခင်ဗျာလူမျိုးဘာသာပေါင်းစုံအဲ့ဒီမှာဝိုင်းဝန်းပြီးတော့အမျိုးသားရေးစိတ်ဓာတ်တွေနဲ့စသဖြင့်ဒီနိုင်ငံကနေလွတ်မြောက်ရေးရဖို့အတွက်ကြိုးပမ်းခဲ့တဲ့ပုံရိပ်တွေတမိုင်းတွေကိုခင်ဗျာကျွန်တော်နှလုံးသားတွေမှာအုံနောက်တွေမှာခင်ဗျာကျွန်တော်ဒါတွေရှင်းတန်နေရလိမ့်မယ်တမိုင်းတွေပျောက်သွားပြီယနေ့ဝမ်းနေဖို့ကောင်းတယ်ကျွန်တော်တို့လွန်ခဲ့တဲ့15နှစ်လောက်အဲ့လောက်အတိုင်းတာလောက်ကဆိုတွေ့ရတယ်လွတ်လပ်ရေးနေ့ဆိုရင်အဲ့ဒီမှာချောတိုင်းတက်ပွဲတို့ဘာအားကစားပွဲတို့ပြိုင်ပွဲတို့အများကြီးပဲပြုလုပ်မှုတွေဘောလုံးကွင်းတွေမှာတွေပြုလုပ်ကြတယ်ရက်ွက်ရက်ရွာတွေမှာပြုလုပ်ကြတယ်တကယ်ကိုပျော်ရွှင်စရာကောင်းတယ်လွတ်လပ်ရေးဆိုတဲ့ဟိုလိုပေါ့နော်မတွေ့ကြုံခဲ့ရရင်တောင်မှအဲ့ဒီရဲ့အခြေအနေတွေမကြုံခဲ့ရရင်တောင်မှဘလို့ပဲဖြစ်ဖြစ်လွတ်လပ်ရေးနေ့ဟာတကယ်ကိုပျော်မြူးစရာငါတို့ရဲ့အထိမ်းအမှတ်နေ့ကြီးတစ်ခုဖြစ်တယ်ဆိုတဲ့ရှင်သန်မှုလေးတွေတွေ့ခဲ့တယ်ယနေ့အဲ့ဒီပတ်ဝန်းကျင်ကတဖြည်းဖြည်းနဲ့နဲသွားတာတွေ့ရတယ်ကျွန်တော်တို့တွေပတ်ဝန်းကျင်တွေမှာဒါတွေကဒီမျိုးဆက်တစ်တွေအတွက်ဒါတော်ကြောက်ဖို့ကောင်းတယ်တမိုင်းမေ့သွားပြီဆိုရင်တကယ်ကိုတမိုင်းပညာရှင်ကျွန်တော်တို့နိုင်ငံပုဂ္ဂိုလ်ကြီးတူပြောလို့ပေါ့တမိုင်းမေ့သွားရင်သွားမယ်လူအားတွေဖြစ်သွားမယ်မျိုးမေ့သွားမယ်သွေးတွေမေ့သွားမယ်အဲ့ဒီဘဝတွေရောက်သွားမယ်အစ္စလာမ်ကဒါလည်းလက်မခံခိုင်းတော့ဘူးلقد كان في قصص عبرة لأولي لقد كان في قصص عبرة لأولي الألباب အတိညာရှိတဲ့လူတွေအတွက်အရေးအရင်မှာရှိခဲ့တဲ့လူတွေရဲ့အကြောင်းတရားတွေမှာတောင်ဝေကယူစရာတယ်အများကြီးရှိတယ်ဒါတွေစဉ်းစားဖို့တွေးတောဖို့အနာဂတ်အတွက်ထုစစ်ဖို့ပုံဖော်ဖို့အတွက်ဒီမှာအများကြီးပဲကျွန်တော်တို့တွေဘယ်လိုရက်တည်သွားရမလဲအဲ့ဒီလွတ်လပ်ရေးဆိုတဲ့သမိုင်းကြောင်းကြီးပေါ့ဗျာဒီကနေခင်ဗျားကျွန်တော်ကိုအင်တာနက်တော့ဟိုအတုံးချနေတဲ့မိတ်ဆွေတွေနဲ့ Google မှာရိုက်ထည့်လိုက်လွတ်လပ်ရေးသမိုင်းကြောင်းဆိုအများကြီးပဲကြာလာလိမ့်မယ်မာရှာလာလေးလာလို့အဲ့လိုမျိုးတွေနဲ့လွတ်လပ်ရေးဆိုတဲ့တမိုင်းကြောင်းလွတ်လပ်ရေးရဲ့ဖခင်လို့ပြောရင်လည်းမမားတဲ့အဲ့ဒီလွတ်လပ်ရေးဘိသုကာဂုံပုတ်ပေးထိုက်တဲ့ဗိုလ်ချုပ်အောင်ဆန်းပြောထားတဲ့စကားလေးတစ်ခုနဲ့ကျွန်တော်တင်ပြပြီးကျွန်တော်အဆုံးတက်လိုက်အဲ့ဒီမှာဗိုလ်ချုပ်အောင်ဆန်းတဲ့လွတ်လပ်ရေးရဲ့ယတ္တလွတ်လပ်ရေးအနှစ်သာရတွေကိုခံစားခြင်းနဲ့စံစားခြင်းနဲ့ဆိုရင်လိုအပ်တဲ့အချက်နှစ်ချက်ကိုပြောထားတယ်ဒါတကယ်ကိုယနေ့ကျွန်တော်တို့အဲ့ဒီနှစ်ချက်လုံးကျွန်တော်တို့ပတ်ဝန်းကျင်မှာပပပြောင်းနေအဲ့ဒါပါလဲဆိုရင်တိုင်းရင်းသားတွေစီးလုံးညီညွတ်ရဒါတစ်ချက်နောက်တစ်ချက်ကပြည်သူပြည်သားတွေတယောက်နဲ့တယောက်ကြားထဲမှာစီးလုံးညီညွတ်မှုရှိရမယ်တဘောကဘယ်ညီမြမှုတာတူညီမြညီတူညီမြစသဖြင့်အဲ့လိုစီးလုံးညီညွတ်မှုတွေရှိရမယ်တဲ့ဒီနှစ်ချက်လုံးမရှိသေး၍လွတ်လပ်ရေးကနေခင်ဗျားတို့ဘာမှခံစားနိုင်မှာမဟုတ်ဘူးစံစားနိုင်မှာမဟုတ်ဘူးစသဖြင့်ဒီလိုအတိတ်ပဲမျိုးနဲ့ကျွန်တော်တို့ဒီလွတ်လပ်ရေးရဲ့ဖခင်ကြီးလွတ်လပ်ရေးပြည်သူကကြီးကဒီမိတ်ချွေချက်ကြီးကိုပြောသွားတာဒါတကယ်မှန်တယ်ခင်ဗျယနေ့ကျွန်တော်တို့ပတ်ဝန်းကျင်မှာဝမ်းနေဖို့ကောင်းတယ်ခင်ဗျဝမ်းနေဖို့ကောင်းတယ်လွတ်လပ်ရေးဆိုတဲ့ရုပ်ခန္ဓာအရာတော့လွတ်လပ်ရေးကတော့ရသွားတော့ညာလဲပဲကျွန်တော်တို့နံပိုင်းဆိုင်ရာအရာလွတ်လပ်ရေးတွေမရကြသေးဘူးတဘောကနံပိုင်းဆိုင်ရာအရာအဲ့ဒီနေချဲ့သွားတဲ့အင်္ဂလိပ်ကလည်းပဲဒီလိုဘွားနဲ့တမင်တကာထားသွားတာအင်္ဂလိပ်ကအိမ်ချက်ချင်းအုံးမဲတုပ်ပြီးတော့ကျွန်တော်တို့အရှေ့တောင်ဒီအိန္ဒိယပါကစ္စတန်ဘင်္ဂလားဒေ့ရှ်တီရီလင်္ကာမြန်မာစသဖြင့်ဒီဟာတွေမှာလွတ်လပ်ရေးပေးသွားတာသူဒီတိုင်းမပေးသွားဘူးသူတို့အိမ်ချက်ချင်းအုံးမဲတုပ်တိုက်ပေးသွားတာအိန္ဒိယနဲ့ပါကစ္စတန်ခင်ဗျကဘာတီတွဲအဲ့ဒီစစ်ပွဲကြီးဖြစ်နေအောင်ပါအဲ့ဒီရဲ့ဗာလဲအမြဲတမ်းဟိုလိုဒီလိုဆိုကက်ရှမီးဆိုတဲ့နေရာဂျားမှာခံပေးလိုက်တယ်အဲ့ဒီကအိန္ဒိယရောပါကစ္စတန်ရောတရုတ်ရောနေစားခင်ဗျကျွန်တော်သတင်းတွေကြားတယ်ဟိုမှာတရုတ်ကကြော်သွားပြီတဲ့အိန္ဒိယကြော်လာပြီအဲ့လိုပဲဒီမှာအိန္ဒိယနဲ့ပါကစ္စတန်စသဖြင့်အဲ့ဒီမှာကျွန်တော်တို့တွေလူမျိုးရင်ချင်းမှုပိုင်းဆိုင်ရာလုံးဝဆက်ဆက်မှုခက်တယ်စသဖြင့်ဘင်္ဂလားဒေ့ရှ်မြန်မာနိုင်ငံနယ်စပ်စသဖြင့်အဲ့ဒီရဲ့ကျွန်တော်ပြောနေအနောက်တကားတို့ဘာတကားတို့ဟိုတမျိုးပုံစံနေနဲ့ပြောဆိုနေတဲ့အဲ့ဒီလိုမျိုးနေရာတွေနဲ့တဘောကမင်းတို့အချင်းချင်းတိုက်နေဘယ်တော့မှမင်းတို့ငါတို့ဘက်ကိုမမော်ကြည့်လာနဲ့ဆိုတဲ့ပုံစံမျိုးလိုနဲ့ဂျားထဲမှာဘာလို့ပေးလိုက်လဲသူတို့တော့သွားလိုက်တယ်ပေါ့လွတ်လပ်ရေးပေးလိုက်တယ်ဒါပေမဲ့သူတို့တွေကဂျားထဲမှာစိတ်ဝင်ကွဲတော့အောင်လုပ်လိုက်တယ်အိန္ဒိယနိုင်ငံမှာဆိုလဲဟိန္ဒူနဲ့မွတ်စလင်ဂျားထဲမှာတွေးခွဲမှုတွေပြုလုပ်ပြလိုက်တယ်ကျွန်တော်တို့ဒီမှာဆိုလဲပဲသူလောက်သေးတာပဲတမိုင်းเจ้าမှာကြည့်လိုက်သူတို့တွေတောင်တန်းဒေတာတွေကိုလွတ်လပ်ရေးမပေးသေးဘူးဒီဘက်ကိုပေးမယ်ချင်းနေကချင်နေရှမ်းနေစသဖြင့်အဲ့ဒီຢာတွေကိုလွတ်လိုက်ပဲဒီဘက်ကိုပေးမယ်ဆိုတော့အဲ့လိုပုံစံမျိုးနဲ့ခွဲခြားမှုပုံစံတွေစနစ်မျိုးနဲ့သူတို့မတိမတာနဲ့တော့ထဲ့သွားတယ်ခင်ဗျထဲ့သွားတယ်သူတို့တွေဒီလိုမျိုးပုံစံတွေနဲ့ကျွန်တော်တို့တွေရဲ့ရက်တီချက်အရှိတောင်အာရှဘက်မှာဘောတော့စသဖြင့်ဒီဘက်နိုင်ငံတွေမှာရှိနေတဲ့လူတွေရဲ့ရက်တီချက်တွေကိုသူတို့တွေကဘာလုပ်လိုက်လဲဆိုတော့ကျွန်တော်တို့ပင်ကိုရက်တီနိုင်အောင်ကို6ပေါ်ကိုရက်တီနိုင်အောင်အခြေအနေမျိုးနဲ့မထားခဲ့ဘူး Lord Macaulay လို့ခေါ်တဲ့ခင်ဗျအဲ့ဒီအိန္ဒိယနိုင်ငံမှာနေပြီးသူ့နဲ့ဒီဘက်တကြောလုံးအိန္ဒိယနိုင်ငံနေပဲအကုန်လုံးအုပ်ချုပ်ခဲ့တာပဲအဲ့ဒီကနေတကြောလုံးပညာရေးစနစ်ရေးဆွဲခဲ့တဲ့ Lord Macaulay ကနောက်ဆိုအင်္ဂလန်မှာသူ speech ဘာပြောခဲ့လဲဆိုသူပြောခဲ့တဲ့အင်္ဂလန်မှာသူ့ရဲ့စကားဘာပြောခဲ့လဲဆိုရင်ပညာရေးဆိုတဲ့အရာကြီးကခင်ဗျတာမှမဟုတ်ဘူးတိုင်းပြည်
နိုင်ငံလူမျိုးအားလုံးရဲ့တိုးတက်ရတိုးတက်ကြောင်းကပညာရေးမှာအခြေခံတာပညာရေးကြရှုံးပြီဆိုခင်ဗျတနိုင်ငံလုံးမှာရှိတဲ့စီမံကိန်းရန်တရားရေးအကုန်လုံးကြရှုံးပါပဲပညာရေးတိုးတက်တယ်ဆိုကြာတဲ့နေရာတွေမတိုးတက်နေပါစေဒါပေမဲ့တော့အဲ့နိုင်ငံတည်တတ်ခိုင်မြဲလို့တိုးတက်ဖွံ့ဖြိုးသွားမှာပဲအဲ့ဒီပညာရေးကို तू ကရေးဆွဲခဲ့တာအဲ့ဒီရေးဆွဲမှုနဲ့ပတ်သက်ပြီးတော့ तू နောက်ဆုံးစကားပြောလိုက်တယ်ဘာပြောလဲဆိုတော့ကျွန်တော်အနေနဲ့ဒီနိုင်ငံမှာရှိတဲ့ဒီဘက်ကလူတွေရဲ့အယောင်အစင်းပေါ့အိန္ဒိယန်ဘက်မှာရှိနေတဲ့လူတွေရဲ့မျက်နှာပေါက်ပုံစံနဲ့အတွေးအယောင်တွေကိုတော့မပြောင်းလဲနိုင်ခဲ့ပြီမဲ့တဲ့သူတို့တွေကိုဘယ်လိုဘွားနဲ့ကျွန်တော်ထားလိုက်လဲဆိုသူတို့တွေကဒိုက်ပါမှာပဲတဲ့ရေတိုက်ရမျောပါနေတဲ့ဒိုက်တွေလိုပဲကျွန်တော်တို့တွေကိုအမြဲတမ်းအမိတဟဲပြုရမဲ့ဘဝမျိုးတွေဖြစ်အောင်ဆိုပြီးကျွန်တော်တို့ပညာရေးကိုရေးဆွဲပြီးလာခဲ့လိုက်တယ်ယနေ့ဟုတ်နေတာပဲကျွန်တော်တို့တွေရဲ့အစစ်မြင့်ဆုံးပညာသူတို့မှသွားတင်ရကျွန်တော်တို့တွေရဲ့ပညာအတတ်ဆုံးလူကသူတို့မှပဲကြုံခံကျင်ကြတာတဘောကအများကြီးပဲသူတို့ရဲ့လွမ်းမိုးမှုတွေသူတို့တွေကဒီနေရာနေတာထွက်သွားတာရုပ်ပိုင်းဆိုင်ရာတာကြုံမပြူတာအတွေးခေါ်ရလွမ်းမိုးမှုတွေယူထားတော့မဲ့စီးပွားရေးကလွမ်းမိုးမှုတွေယူထားတော့မဲ့နိုင်ငံရေးကလွမ်းမိုးမှုတွေယူထားတော့မဲ့အခုဆိုယဉ်ကျေးမှုရလွမ်းမိုးမှုတွေလာပြီးအမျိုးမျိုးပုံစံတွေနဲ့သူတို့ရဲ့ system သူတို့ကြိုက်နေတဲ့ communal secularism လို့ခေါ်တဲ့လုံးဝဒိဋ္ဌိဝါဒဘာသာတရားဆိုတာအစ္စလာမ်မဟုတ်ဘူးဘာသာတရားတွေအားလုံးဆိုတာဒါချိန်ချောက်ထားတဲ့အရာလူရဲ့လွတ်လပ်ခွင့်ကိုချိုးဖောက်တဲ့အရာတွေဖြစ်တယ်ဆိုပြီးတော့အဲ့ဒီလိုမျိုးအတွေးခေါ်တွေကိုလည်းပဲခေါင်းစဉ်အမျိုးမျိုးတွေတတ်ပြီးတော့သူတို့တွေကဗာလဲအဲ့ဒီသူတို့ရဲ့မဟုတ်တာတွေပါရောထွေးထည့်ပေးလိုက်တယ်အဲ့ဒီຢာတွေကိုကျွန်တော်တို့ကအသားလားအယိုးလားဆိုခွဲခြားပြီးကျွန်တော်တို့ဝေဖန်ပိုင်းခြားတတ်ဖို့လည်းလိုအပ်သေးတယ်အမျိုးမျိုးပြည့်တစားကိုလည်းပဲနှစ်ဦးတဘောတွင်ပြည့်တစားမဟုတ်တလို့လို့လိန်တူဆက်ဆံမှုဆိုတာနှစ်ဦးတဘောတွင်ဒါလှုပ်လို့ရတယ်လို့အများကြီးပဲခင်ဗျားကျွန်တော်ဒီတက်မကဆိုးလာအောင်မှအခြေအနေတွေကအဲ့ကနေလဲကျွန်တော်တို့တွေရဲ့ဒီလွတ်လပ်ရေးဆိုတဲ့အရာကျွန်တော်အတွေးခေါ်တကယ်လွတ်လပ်ရေးရပြီလားခန်းစားချက်တွေတကယ်လွတ်လပ်ရေးရပြီလားအမြင်တွေတကယ်လွတ်လပ်ရေးရပြီလားဒါလည်းလိုအပ်သေးတယ်ခင်ဗျာယနေ့ကျွန်တော်တို့တွေကမသိလိုက်ဘူးလွတ်လပ်ရေးဆိုတဲ့အရာတစ်ခုကကျွန်တော်တို့ကဗာလဲရုပ်ပိုင်းဆိုင်ရာရကြုံမဖြစ်တော့မှန်ပါတယ်ဒါလည်းလိုအပ်တယ်ဒါပေမဲ့အတွေးခေါ်ရကျွန်တော်တို့လွတ်လပ်ရေးမရသေးဘူးအခုချိန်นี้ခန်းစားချက်ရလွတ်လပ်ရေးမရတယ်ကျွန်တော်တို့မိခိုနေရသေးပဲကျွန်တော်တို့အဲ့ဒီဟာကျွန်တော်အနေနဲ့ဒီမှာတင်မဟုတ်ဘူး200လောက်မှာကျွန်တော်အနေငယ်လူငယ်တွေတက်ကြွလူငယ်ပေါ့ဗျာလူမျိုးပါတာဘောင်းဆိုတက်ကြွလူငယ်တွေအဲ့ဒီမှာတွေဟောပြောခွင့်ရတယ်တင်ပြခွင့်ရတဲ့ခါမှာကျွန်တော်ဒါတင်ပြတယ်ခင်ဗျာအနောက်တိုင်းကလာတဲ့ဥပဒေတွေတူပိုင်းတူစီဒေါ်ပဲပြော human rights ပဲပြော child rights ပဲပြောဘလို့တွေပြောမှန်တယ်အဲ့ဒီຢာတွေအားလုံးကိုခင်ဗျာကျွန်တော်ကမျက်စိမိတ်ပြီးလက်ခံတဲ့အလုပ်ပုံစံတော့မပြုရအောင်အဲ့ဒီຢာတွေထဲကနေခင်ဗျာကျွန်တော်ဝေဖန်တုံးတက်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဟာတော့လက်ခံလို့ရမယ်ဒါတော့လက်ခံလို့မရဘူးဝေဖန်တုံးတက်နိုင်တဲ့အရေးချင်းရှိရမယ်ကျွန်တော်တို့နိုင်ငံနဲ့ဦးနုတွေတွားပြီးတော့အဲ့ဒီကုလသမဂ္ဂမှာခင်ဗျာလုံးဝထိတ်ဆုံးကနေကဘာဦးတော်မှဗာလဲဝင်ကြွားရတော့အောင်နေရာတွေယူပြီးလုပ်ပြပေးခဲ့တာကျွန်တော်တို့မှာအရေးချင်းတွေရှိတယ်ကျွန်တော်တို့စ조사လို့ရတယ်ကျွန်တော်တို့တွေမှာအဲ့ဒီလိုမျိုးကျွန်တော်တုံးတက်ဖို့အတွက်စဉ်းစားဖို့မျက်စိမိတ်ပြီးတော့နောက်လိုက်ပုံစံမျိုးတွေမဖြစ်ရအောင်ဒါကျွန်တော်အနေနဲ့အစ္စလာမ်ဘာသာဝင်တွေတင်ပြောတာမို့အစ္စလာမ်ဘာသာဝင်မဟုတ်တဲ့မိတ်ဆွေတွေရောအကုန်လုံးလိုနဲ့ကျွန်တော်တို့ဒီလိုပုံစံရက်တီမှာကျွန်တော်တို့တွေရဲ့ကိုချင်းတီလာကျွန်တော်တို့ရဲ့လူမှုပတ်ဝန်းကျင်ကလာပနေမှာမဟုတ်ဘူးဆိုကျွန်တော်တို့တွေကတကယ်ကိုတိရစ္ဆာန်လာပုံစံကိုဖြစ်သွားနိုင်စရာအကြောင်းရှိတယ်တဖြည်းဖြည်းနဲ့အဲ့ဒီပုံစံကိုကျွန်တော်တို့နိုင်ငံရဲ့ဒီအတွေးခေါ်ကျွန်းလောက်ရဲ့ဒီကိုချင်းတီလာတွေခံယူချက်တွေရဲ့ကျွန်းဖြစ်မှုကတနေ့တည်းတခြားကြီးမားလာတာတွေ့ရတယ်ခင်ဗျဒါကတစ်ခုပေါ့ဗျာနောက်တစ်ခုကခုနကဗိုလ်ချုပ်အောင်ဆန်းအမိတ်ရှိခဲ့တယ်ပေါ့ဗိုလ်ချုပ်ကြီးပြောခဲ့တဲ့လွတ်လပ်ရေးဖခင်ကြီးပြည်သူ့ကာကြီးပြောခဲ့တဲ့အဲ့ဒီစကားမှာအချင်းချင်းမှာတိုင်းရင်းသားတွေကပြည်သူပြည်သားတွေကနှစ်ခုလုံးကစီးလုံးညီညွတ်ရမယ်ဆိုတဲ့အခါမှာအဲ့ဒါမှလွတ်လပ်ရေးရတ္တတွေယနေ့အဲ့ဒီရဲ့ပုံရိပ်ကဘယ်လောက်ထင်ရှားလဲယနေ့ကျွန်တော်တို့ပတ်ဝန်းကျင်မှာအတ္တနဲ့ကိုကြိုးဆိုတဲ့လွမ်းမိုးမှုကတနေ့တည်းတခြားပို့ပြီးများပြားလာတယ်အတ္တနဲ့အမုန်းတရားပေါ့အတ္တကိုကြိုးဆိုတဲ့မိမိရဲ့ကိုကြိုးကိုပဲရှာဖွေနေကြတယ်ခင်ဗျာဆေးရုံတွေမှာတွက်ကြည့်ကျောင်းတွေမှာတွက်ကြည့်တကယ်ကိုစာနာစိတ်ဂိယူနာအနစ်နာစေတနာစသဖြင့်အဲ့ဒီနာတုံးနာတွေနဲ့ပြုလုပ်ရမယ့်နေရာတွေမှာအစဘာလို့လဲငွေမချရင်ခင်ဗျာမလို့ကျွန်တော်မြင်တွေ့ခဲ့ရတယ်ခင်ဗျာဆေးရုံတရုံမှာဆိုရင်ဟိုမှာခင်ဗျာလူနာက6လောက်ခြေတလုံးရိုးလဲကျိုးသွားပြီပေါင်လဲကျိုးသွားပြီအယိုးကငေါပြီးအပြည့်ကိုဗာလဲထွက်သွားပြီပေါက်ပြီးတော့ဒါပေမဲ့အဲ့ဒီလူနာ6နာရီလောက်ကြာပြီဘယ်လောက်ကြာပြီခွဲစိတ်မဲ့ရေတောင်မတိုက်ခိုင်းတော့ထားတယ်ဒါပေမဲ့လာကြည့်တာမရှိဘူးအဲ့မှာလာတဲ့ nurse မတွေရစလာကြည့်တာမရှိခဲ့ဘူးခင်ဗျအဲ့ဒီမှာတွေပြောပြနေတယ်ခင်ဗျထုံတန်းအစင်လာနေခင်ဗျမေ့နေတယ်နေမှာလို့နည်းနည်းလေးစာအိတ်လေးနဲ့ပူဇော်ပတာလိုက်ရမယ်နေမှာလို့တဘောပြောပြတာပေါ့စာအိတ်လေးပေးပြီးတော့တဘောသွားပြီးဆက်တာလိုက်ရမယ်အချိန်ဒီမှာရှိတယ်လို့အဲ့ဒီမှာဂျာနဲ့ဆီယာမလေးတွေဆိုရင်လည်းပဲလက်ဖက်တုပ်လေးဂျင်းတုပ်လေးနဲ့ခင်ဗျနေပါလေးပေးလိုက်ရမယ်နေမှာလို့ပုံစံကြီးကအဲ့လိုဖြစ်သွားတယ်လူနာကဒီမှာဝေဒနာတွေခံစားနေတယ်သူတို့စားတော့မပြတ်ဘူးဗျာ
ဘာနှလုံးသားနဲ့လူတွေလဲအဲ့ဒီຢာတွေကစာတတ်တယ်တာပြောတာနှလုံးသားမရှိတဲ့ပညာတတ်တယ်အသွေးမရှိတဲ့ခံစားချက်မရှိတဲ့ပညာတတ်တွေဖြစ်ကုန်ပြီခင်ဗျအဲ့ဒီလိုမျိုးအတ္တကိုကြိုးတွေဖြစ်ကုန်ပြီအဲ့ဒီမှာလူနာဝေဒနာတွေခံစားလူလိုက်နေတယ်သူတို့ဂိမ်းမဆိုင်ဘူးဟဲ့မိမတွေမင်းဖြစ်တာလေမိမဘောက်တာဘာညာနှလုံးသားမရှိတော့ငွေပဲမြင်သွားတယ်ငွေကျွန်းငွေပညာတတ်တယ်အဲ့ဒီလိုလူကဘာလဲငွေရှာတဲ့ self ပဲလူနဲ့ငွေနဲ့ရှင်လိုက်ငွေရတန်ဖိုးရှိနေလူကတန်ဖိုးမရှိဘူးဖြစ်သွားတယ်လူကိုငွေရှာတဲ့ set လောက်ပဲထားတာအဲ့လိုပုံစံမျိုးတွေနဲ့ခင်ဗျအတ္တကိုဂျိုးတွေအများကြီးပဲငါစီမစာမတင်ဘလို့ဖြစ်မယ်တို့ဒီဟာတို့အဲ့ဒီအတ္တတွေအဲ့လိုပဲလူမျိုးရေးရအဲ့လိုပဲအမုန်းတရားတွေနောက်တစ်ခုပါအမုန်းတရားတွေမှာလူမျိုးရေးဘာသာရေးစသဖြင့်ပါတီအစွဲအဲ့ဒီလိုပဲအုပ်စုစွဲအဖွဲ့စွဲစသဖြင့်အဲ့ဒီလိုအမုန်းတရားတွေနဲ့လေကျွန်တော်တို့ပတ်ဝန်းကျင်ချစားပြီးတော့ယိုရွေးပျက်စီးကုန်ပြီခင်ဗျဒီအနည်း20အနည်း30ကာလတွေအတိုင်းတာမှာပို့ပြီးတော့ကျွန်တော်တို့ဓာတ်တွေကိုအခုဆိုအများကြီးပဲကျွန်တော်တို့ငယ်ပေါင်းကြီးဖို့တကယ်ကိုဘာသာချမ်းတဲ့ဟိန္ဒူလည်းရှိတယ်ဂေါ်ရခါလည်းရှိတယ်ပန်ချာလည်းရှိတယ်အဲ့လိုပဲဗုဒ္ဓဘာသာရှိတယ်ခရစ်ယာန်ရှိတယ်အများကြီးကျွန်တော်မိတ်ဆွေတွေရှိတယ်အရင်တော့ကလုံးဝကိုရင်ဖွင့်ပြီးတော့တယောက်နဲ့တယောက်ရင်ချင်းဆက်ပြီးတော့နေပြီးတော့အဲ့လိုကြီးပြင်းလာတာအခုကျရင်အဲ့လောက်မပွင့်လင်းနိုင်တော့တယောက်နဲ့တယောက်ကျွန်တော်လည်းဖြစ်သူလည်းဖြစ်တယ်တန်တရားမြောက်ဝန်းနေတယ်အဲ့ဒီတန်တရားနဲ့ပဲဆိုဗီယက်ပြည်တော်စုကြီးတစ်ခုလုံးပြိုကွဲသွားတာအဲ့ဒီတန်တရားနဲ့ပဲအဲ့လောက်ကြီးမားတဲ့နိုင်ငံကြီးပြိုကွဲပြိုစင်းလာတာအခုကျွန်တော်တို့နိုင်ငံမှာအဲ့ဒီအမုန်းတရားရဲ့ဆိုးကျိုးတွေကကြောက်ဖို့ကောင်းတယ်ခင်ဗျစီးလုံးမှုနေတတ်တာပြိုကွဲတော့မှတော့ကြောက်တယ်တယောက်နဲ့တယောက်မကြုံတော့ဘူးဒီကောင်ကဘာခွင်ထဲ့ခြင်းလို့လဲဘာချင်းထဲ့ခြင်းလို့လဲမသိဘူး तू ဘလို့အကွက်နေမီငါစီလာလည်းမသိဘူးတယောက်နဲ့တယောက်ဒီလိုမျက်လုံးအမဲတွေပဲတတ်ပြီးကြည်လာတော့တာအမုန်းတရားကအပေါ်ရမမုန်းနိုင်ရင်တော့မှအဲ့လောက်အတွေးတော့ရှိတယ်ကြာတဲ့အပေါ်ရမုန်းလို့ရတယ်အများကြီးမုန်းကြတာပေါ့ရေကြီးတော့ပြီဖြစ်ပြီဆိုတော့ဒါကတော့ဘယ်ဘာသာဝင်နေရာလေဒါကတော့ဘယ်နေရာလေအဲ့လိုခွဲခြားပြီးတော့မှမြင်လာတော့တကယ်ကိုယွံမို့ကောင်းတဲ့အတွေးမျိုးတွေခင်ဗျာဒါတကယ်ကိုယွံရှာစရာကောင်းတဲ့အတွေးမျိုးတွေကျွန်တော်တို့လွတ်လပ်ရေးရယူတဲ့နေရာမှာလူမျိုးပေါင်းစုဘာသာပေါင်းစုအကုန်လုံးပါခဲ့တယ်ခင်ဗျာလူမျိုးဘာသာပေါင်းစုအကုန်လုံးပါဝင်ခဲ့တဲ့ဒီလွတ်လပ်ရေးရယူဖို့အတွက်ကြိုးပမ်းမှုတွေမှာဒီတမိုင်းတွေကိုခင်ဗျာကျွန်တော်မေ့ထားလိုက်ပြီအတ္တကိုကြိုမိမိရဲ့အာဏာမိမိရဲ့ကောင်းစားရေးအတွက်လှုပ်ရှားမှုတွေရဲ့တချို့လူတွေလှုပ်ခဲ့တယ်အဲ့ဒီလူမျိုးတွေရဲ့လုံးဝကိုသူတို့ကထိုင်တီမြိုက်တဲ့အမုန်းတရားတွေစားတဲ့အဲ့ဒီအမုန်းတရားတွေရဲ့ကျွန်းနေဖြစ်နေတယ်အဲ့ဒီအမုန်းတရားတွေမှာကန်းကုန်ပြီခင်ဗျားကျွန်တော်တွေအဲ့ဒီလူတွေကတခါလေးဘာသာရေးခေါင်းစဉ်ယူလာတယ်တခါလေးအုပ်စုအဖွဲ့ခေါင်းစဉ်ယူလာတယ်တခါလေးကြာရင်ဘလို့ခေါင်းစဉ်တွေလူမျိုးရေးခေါင်းစဉ်တွေယူလာတယ်အဲ့လိုခေါင်းစဉ်တွေဘာတွေယူလာပြီးတော့အမျိုးမျိုးပဲကျွန်တော်တို့တွေရဲ့အတွင်းထဲမှာရှိတဲ့ဖြူစင်မှုတွေကိုလုံးဝဖျက်ဆီးပစ်လိုက်တယ်အဲ့တော့ချိုးပုံကိုယ်တွေပြောတဲ့စကားဆိုလည်းမမှားဘူးနိုင်ငံရေးသမားတွေရဲ့အများစုနိုင်ငံရေးသမားတွေကြောင့်မို့လို့ဖြူစင်တဲ့နှလုံးသားတွေရိုးရှင်းတဲ့နှလုံးသားတွေအယောင်စွန်းကုန်ပြီတကယ်မှန်တယ်ခင်ဗျအဲ့ဒီအရာတွေအဲ့ဒီမှာလွတ်လပ်ရေးဆိုတဲ့အရာတောင်ကျွန်တော်တို့တွေယနေ့တိုင်ခံစားဖို့နေတတ်တာလွတ်လပ်ရေးနေ့ဆိုတဲ့ပုံရိပ်တောင်မှကျွန်တော်တို့မှာဘာဖြစ်လဲပျောက်လူနီးပါးဖြစ်နေပါပြီပျောက်လူနီးပါးဖြစ်နေပြီဒါရင်းနဲ့ပတ်သက်ပြီးတော့တကယ်ကိုကျွန်တော်တို့တွေအနေနဲ့လဲဒါဟာလွတ်လပ်ရေးရဲ့ယတ္တကိုခုနကပြောတဲ့စီးလုံးချစ်ခင်မှုဆိုတာတာဝန်ခံနေအစိုးရတွေတင်လုံရမယ်ကဏ္ဍမဟုတ်ဘူးကျွန်တော်တို့ပြည်သူတွေကကျွန်တော်ပါဝင်အကုန်လုံးမိတ်ဆွေလူမျိုးဘာသာပေါင်းစုံလူတိုင်းကဒီလွတ်လပ်ရေးဟာဘလို့ရရှိခဲ့တာလဲအကုန်လုံးစုပေါင်းပြီးတော့တောင်ပေါ်မြေပြန့်အကုန်လုံးပေါင်းပြီးတော့ကျွန်တော်တို့ရယူကြိုးပမ်းခဲ့တာအဲ့ဒီတမိုင်းတွေလေ့လာကြည့်အကုန်လုံးသိရတယ်အဲ့ဒီပေါ်မှာကျွန်တော်တို့ဒီပုံရိပ်တွေမရှိဘူးဆိုကျွန်တော်တို့ကလွတ်လပ်ရေးမရသေးတဲ့လူပဲပွင့်လင်းပြောမယ်ဆိုရင်စိတ်ဓာတ်လွတ်လပ်ရေးမရသေးဘူးအဲ့ဒီလိုစိတ်ဓာတ်ကအမုန်းတရားရဲ့ကြိုနေပဲကျွန်တော်တို့ကအတ္တရဲ့ကြိုနေဖြစ်နေသေးတယ်အဲ့ဒီကနေလွတ်လပ်ရေးမရသေးဘူးအဲ့ဒီလိုအရာနဲ့လွတ်လပ်ရေးမရတွေ့ကာလပတ်လို့လွတ်လပ်ရေးအရာသာကျွန်တော်မခံစားနိုင်လွတ်လပ်ရေးအရာသာကျွန်တော်မသိနိုင်တော့ဘူးအဲ့ဒီပေါ်မှာကျွန်တော်တို့တွေအနေနဲ့လဲဒီလွတ်လပ်ရေးရဲ့တနေ့အဲ့လိုတွေ့ကြုံလာမှုတွေကနေတူကြုံဆုံခွင့်တွေရတယ်အဲ့ဒီကနေကျွန်တော်တို့သင်ခန်းစာတွေယူရမယ်စစ်မှန်တဲ့လွတ်လပ်ရေးတွေရရှိအောင်ဆိုပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်မှာဗာလဲတယောက်နဲ့တယောက်စီးလုံးမှုချစ်ခင်မှုတွေအတ္တတွေအမုန်းတရားတွေအဲ့ဒီကိုကျိုးရှာဖွေမှုတွေပပျောက်ကျွန်တော်တယောက်နဲ့တယောက်ပြောဆိုမှုတွေကျွန်တော်တို့မှလိုအပ်တယ်အဲ့လိုပဲအတိညာပြောင်းလဲမြေကန္တာတွေအဲ့လိုပုံစံမျိုးတွေလူသားချင်းစာနာစိတ်ဆိုတဲ့အရာဖြစ်လာအောင်နေလှုပ်ရက်တွေလှုပ်မယ်လူကိုလူလိုမြင်လာအောင်နေလှုပ်မယ်အဲ့ဒီလိုပဲကျွန်တော်တို့မှလှုပ်ရက်အရာလဲကျွန်တော်တို့တွေလှုပ်ရလှုပ်ရက်အရာလဲတယောက်နဲ့တယောက်ဖေးမကူညီဖို့အခုလိုမျိုးဆောင်းရာတွေဆိုလူတွေမရှိတွေစီးရဲသားတွေအနှွေးထဲတွေလိုတယ်တခြားဘာတွေလိုတယ်သူတို့ရဲ့ကျမ်းမာရေးရဘာရစသဖြင့်မိမိတတ်နိုင်တဲ့ဘက်ကနေတယောက်နဲ့တယောက်နိုင်တဲ့ဝင်လေးတွေဝိုင်းဝန်းပြီးတော့သူတို့ရဲ့လူသားချင်းစာနာစိတ်ဆိုတဲ့အရာလေးတွေကိုကျွန်တော်တို့လုပ်မယ်ဆိုရင်ဒီစီလုံးချစ်ခင်မှုဒီလွတ်လပ်ရေးရဲ့အဓိကအနှစ်သာရဖြစ်တဲ့ဒီစီလုံးချစ်ခင်မှုဆိုတဲ့အရာကြီးဖြစ်လာလိမ့်မယ်ဒါမဖြစ်တဲ့ကာလဘာလို့ကျွန်တော်လွတ်လပ်ရေးဆိုတဲ့အနှစ်သာရရရှိမှာမဟုတ်မိတ်ဆွေပေါင်းတို့ခင်ဗျအဲ့ဒီမှာကျွန်တော်เนี่ยအစ္စလာမ်ဘာသာဝင်တွေကိုပို့ပြီးတော့ပြောချင်တယ်ခင်ဗျားတို့ဟာတခုကတော့
Bale Chonoro D. Naingama needed. Chonoria dan Nainka, a mimi, Eddie Aule, Chonoria, both in Bonzetia Lebe, Bale Dima Chopan Kera, Islam Bada Winnie, Lula Yabote. Eddie me, Town so chet, Tawin, Pila de Tawin Shido, Kamia Lekan Tashi, Badatia, Lebe Dow, Town so that Tawin Pidare. Kamia Lugo Lulo Mino Ludego, Chop you Lupiame, Kamia Pika de Lupiame, Kamia Jayu Musure Lupiamu, Pisa de Lupiame, Kamia, Kojin Tila, Tumia de Povi Kauyame, Tumia de Povilo, Kamia, Tashin Tamere Bob, Chetamia Lupiame, Anyway, Silo Chicken Moon, Tumia de Povi Lula Lupiame, Seabound Heane, Mimi, they are seabound Tegani, Nanga and Bounty Teani, Kamia has a Bapiable, Tilo Ponzamich or Yati near Lupiame, Islam Barawuni, Poviro Tawishile, Korandema Allah Shimame. كنتم خير أمة أخرجت للناس تأمرون بالمعروف وتنهون عن المنكر وتؤمنون بالله كنتم خير أمة أتنوها كونغا كونزو أمة دي بيته أكونغا كونزو لوزو بيته باجا مولولة أخرجت للناس كبالو كباتا آلو أنتوه كبالو لوداتو تيا لويه أجوري أنتوه أتنوها بالي مويتو جين كان كيارا selected بينيرا يويتش جين كان كيارا تيميو جين كان كيارا أتنو لوغا بي لوغا بالي تأمرون بالمعروف أيلو أكاونزو لوزو سورة كوبو يارا تشابو كاومو ونيون جامه سيلو يسورا كاومو به لولا يسورا كاومو به لولا يساناجي سورا كاومو به أدي كاومو سورة ياري آلو ما منو مين بين يلولي شيدانا توه يلولي لو ساون يلولي بيا بسوي قرآن کا بيرا وتنهون عن المنكر مكاومو ne patte biro atinu zatai taami niyame تأمرون zatai lawame كاومو le مكاومو taami dale lawame أيلو به بيلو بيا سيبيلو موري سيلو مو بيوكوه me ياري Chom boy yamuri gani. A kono bale pesha piame. Darego nyes huame. Diarego bale. Let me come darego mapche out. Chanaru dias bale choza piame. What to menuna billa. Allah pomale yombon koza nimi. Chanaru benia bedita manire. Eri shingo akubu ninira. Eri shimye bale. Tausu chete. Eri shimye chama tane tiadmarego. Nale vi chanaru nitai mesure. Pouza miuni ne chanaru shini yam. Swabata ukaria. Di message ko. Di tinganzarego. Nale kere. Rabi'i ibn Amilo Amishi de Swabaji. Eri Poko Rostum lo kore Pashan Nanga Erike Eri Chinkalaye, the Gego America lo Piolo Yare, super power, sitting up Rijo Yashima Yaudo, Swabai o Mire Malazi Ja Beko, Mimbajamu Dinia Yaunarale. I'm a Swabaya Meshide, Allahu Bata'asana Linukhrija Man Sha'a, من عبادة العباد إلى عبادة الله وحده ومن ضيق الدنيا إلى ساعتها ومن جور الأديان إلى عدل الإسلام الله غارو سيلو لايدا Dabo Allah shimega garo tawun pelaida. Allah garo di garo changa ma piorare. Pa piorale suro. Allah garo batwe ne silu le suro. Erima Allah shin lolare lurego checho chin chompyu ne mure. Checho tiaw ne tiaw chon ne laut thare. Tiaw ne tiaw kokwe mure pyu ne jare. Eri ga ne phesha pi do tabadi ashe. Loka I sachawala tkulo university tkulo ko phansi lai de. Eri God, eri Lord, eri position ko kokwe sika bo atwe. Tabadi tishiro shingo kokwe sika bo de eri shimye chome phiyame sure a chaw ko di lutla ye ji ko pho saung mu de khaw saung khaina are. Ngaro eri tawun pe lai da. Eri tawun ne ngaro se lut lai da. Eri tia atwe la ra are. Wamin dhiki dunya ila sa'atiha. Loka ye chimya mu ani loka ye chepya mu bek ko khaw saung pe bo atwe. Wamin jawril adyan ila adl al-islam. Tanariya yese chanjo mu ga ne. Myata la de Islam ye myata mu. Take ko lu sanit, lu bao Lucy, Same, Taume, Wume, Seme, Tamiame, Sarbi, Tualame, Nitame, Tote, Pupiolome, Chiwa, Pilome, Ganda Raima, the game Miatata, Piatare, Islamia, Simi, Islamia, Posa, Eddie Yarego, Mesa Pebote, Piata Bote, Luga, Lulo Nitai Dwala Bote, Eddie Lula Ye, the Kulo Yashi Bote, Islamga, Diaga, Diata Garo, Cellular Subiro. Eri swabariga Qur'anga pyola de di tengaza hoti de Islanga pyola di tengaza re hoti de bawa ma yati ne thai twala lai de lop pya khe de yane dan khmya chano ma Islam cha ne de yane dan khmya chano ma Islam cha ne Islam bara wune eri twa cha mo lo khmya chano ga le be di khit di kha ma khmya chano tamai bi ta wun khu phit ne bi chano pkhong bo ma shi de eri ta wun ga khmya chano tai saw lai lo ma ya bu akai lo tai saw ne so tamai ti kha phit twa lai me eri ba Bimigo Lashmeka Balonia Matale, Yea Tana, Pueri Machine, Luepi, Chowni Machine, Luepi, Palima Shini, Luepi, Tayana Machine, Luepi, Ati Pinare, Shida Luepi, Pinebadi, Locata Pinave Pipi, Tadana Pinave Pipi, Wichita Luepi, Low Aya Pipi, a Konoba Tawin Shide, Islam, yet D Town Sujepide, Lulate Lu, the Gego, Taya, Ninchamu, Locago, Alas, and D Logo, Shida Topi Loyame, Lula ye, Netara, Kamiacho, Popia Yame, Dimachi.
ငါတို့ရဲ့နေထိုင်မှုလောကမှာဗာလဲငါတို့ကငွေရဲ့ကျွန်လဲမဟုတ်ဘူးအာနာရဲ့ကျွန်လဲမဟုတ်ဘူးဂုံရဲ့ကျွန်လဲမဟုတ်ဘူးဘယ်ရရဲ့မှကျွန်မဟုတ်ဘူးငါတို့ကျွန်စားအဲ့ဒီဖန်ဆင်းရှင်အဲ့ဒီငါတို့ကိုဖန်ဆင်းထားတဲ့ဖန်ဆင်းရှင်ရဲ့ကျွန်မဲ့ဖြစ်တဲ့အဲ့ဒီဖန်ဆင်းရှင်လောကမှာမင်းဘဒုကိုမှမကြောက်ရဘူးကြောက်မှာအဲ့ဒီရှင်ကိုပဲကြောက်ရမှာငွေကိုလည်းမကြောက်ရဘူးအာနာကိုမကြောက်ရဘူးဂုံကိုလည်းမကြောက်မင်းတို့ရဲ့ဘဝရဲ့ရှင်တန်မှုတွေအဲ့လိုအဲ့ဒီရှင်မဲ့ကဖြည့်ဆည်းပေးနိုင်တယ်အဲ့လိုလွတ်လပ်စွာနဲ့နေထိုင်ပြီးတော့အစ္စလာမ်ရဲ့ကိုချင်းတီလာတွေဇာနာစိတ်တွေမေတ္တာတရားတွေဂုဏတရားတွေကိုဖြန့်ကျက်ပြီးတော့အဲ့ဒီရဲ့ပုံရိပ်တွေကိုဖော်ဆောင်ပြီးလောကအလဆင်စွာနဲ့စစ်မှန်တဲ့လွတ်လပ်ရေးကိုပြသဖို့နဲ့ကျွန်တော်တို့လှုံ့ဆော်အောင်စစ်မှန်တဲ့လွတ်လပ်ရေးရုပ်ခန္ဓာအရာလွတ်လပ်ရေးရောပါဝင်တယ်လို့နာပိုင်းဆိုင်ရာအရာအတွေးခေါ်ရာခံစားချက်အရာယုံကြည်မှုအရာလွတ်လပ်ရေးရတော့မယ်လူတိုင်းကဒါဟာမွတ်စလင်တိုင်းပေါ်မှာသူ့ရဲ့အင်အားနဲ့အညီသူ့ရဲ့တတ်ဆွမ်းနိုင်မှုနဲ့အညီပြုလုပ်ရမယ်တာဝန်တရက်ဖြစ်တယ်တာဝန်တရက်ဖြစ်တယ်ဒီတာဝန်ကိုအကယ်၍သူမသိဘူးဆိုရင်လည်းပဲတူးနေတဲ့ဒါဟာဆိုအစ္စလာမ်ရဲ့လေ့လာမှုအားနည်းတယ်လေ့လာလို့ရနေပါလျက်နဲ့ယနေ့ကာလမှာပို့ပြီးတော့ကဘာကြီးတစ်ခုလုံးနဲ့ကျွန်တော်တို့ဆက်တွယ်နေလို့ရတယ်အဲ့ဒီမှာရှိတယ်တီးနေပါလျက်နဲ့မလုပ်ဘူးဆိုရင်တော့ကျွန်တော်တို့တွေအနေနဲ့ဒါဟာတနေ့ရှင်းရမှာပဲခင်ဗျာအစ္စလာမ်ကိုလက်ခံတယ်ဆိုဒီစိတ်ခေါ်တာကိုခင်ဗျာလက်ခံနိုင်ရမယ်ခင်ဗျာဆိုမှလည်းဒီလောက်ရက်ကိုခင်ဗျာတာဝန်ထမ်းဆောင်နိုင်ရမယ်ခင်ဗျာတတ်နိုင်တဲ့ဘက်ကနေအကယ်၍ခင်ဗျာမထမ်းဆောင်နိုင်ဘူးဆိုခင်ဗျာဟာအစ္စလာမ်ကိုလက်ခံတဲ့နေရာမှာခင်ဗျာပြေဝမှုမရှိဘူးအစ္စလာမ်ကိုခင်ဗျာဟာဖားပိုင်းငါးပိုင်းပုံနဲ့လက်ခံတာအုံရောကြောက်ရောလက်ခံတာအစ္စလာမ်အဲ့ဒါကိုလက်မခံဘူးပြေဝလက်ခံခိုင်းတာအဲ့ဒီမှာကျွန်တော်အနည်းချုပ်ပြောချင်တာကတော့ကျွန်တော်တို့ဒီမှာအစ္စလာမ်ဘာသာဝင်ကအစ္စလာမ်ဘာသာဝင်မဟုတ်တဲ့မိတ်ဆွေတွေရောအကုန်လုံးကျွန်တော်လွတ်လပ်ရေးရဲ့အနှစ်သာရတွေကိုစစ်မှန်တဲ့အနှစ်သာရတွေကိုကျွန်တော်တို့တွေပတ်ဝန်းကျင်မှာမြို့ရွာတွေမှာနိုင်ငံတွေမှာတအူတိုင်းကိုစီတအူတိုင်းတယောက်တိုင်းကနေစပြီးကိုစီဖော်ဆောင်မှုနဲ့ကျွန်တော်တို့စူးစမ်းရမယ်ပါဝင်ရမယ်တတ်နိုင်တဲ့ဘက်ကနေပါဝင်ပေးနိုင်မှာဖြစ်တဲ့အလ္လာဟ်ရှင်မြတ်ကျွန်တော်တို့အားလုံးကိုလက်တွေ့ကျင့်သုံးနိုင်တဲ့စွာချီးမြှင့်ပေးသနာတော်မူပါစေဝါမာအလိုင်နာအီလလ်ဘလာ